ခင်ဤပုံစံသားဗီဒီယိုများကို Facebook ပေါ်တင်ခြင်း website တွင်တင်ခြင်း Google Play Store ပေါ်တွင်တင်ခြင်း Viber Link နှင့် Viber 2များဖြန့်ဝေပြီးငွေကြေးလိမ်လည်မှုများတွေ့မြင်နေရပါသည်မိတ်ဆက်ပေးသူ2050ရဲ့ Golden Star ရှန်ကိုမီဟာ Play Store တွင်တင်ထားခြင်းမရှိပါငွေသွင်းငွေထုတ်လုပ်သောဖုန်းနံပါတ်များမှာဂိမ်းတွင်ပါသောနံပါတ်သာအတီးဖြစ်သည်